ဒီနေ့အစီအစဉ်များကိုအစီအစဉ်ရှေ့ရနေခြင်းပါတော်မှာဖြစ်ပြီးအစီအစဉ်များကိုဥကြုံလိုက်မှကျင်းပမှာဖြစ်ပါတယ်ရှင်။ဒီနေ့ဒီပါတယ်ဆရာကြီးမမောကဥက္ကမဝင်အသေးဦးစီကျပါတယ်ကောလင်းမြို့ရေဘေးအသင့်ပြည်သူများအာစီပေါင်းသူတွေပြည့်ရွယ်ခမ်းနားအစီအစဉ်များကိုကျွန်တော်ကြိုတင်စီခံပါမယ်။အစီအစဉ်တစ်အလူငွေပြည့်ရွယ်ခမ်းနားစတင်ဖွင့်လှစ်ကြောင်းပြညာခြင်းအစီအစဉ်နှစ်အသေးသူရှာဝန
ကောလိမျိုးရဲ့သဘာဝဘေးအန္တရာယ်တရားဥပဒေပတ်သက်၍ဓာတ်ပုံပဋ္ဌာန်းများဖြင့်ရှင်းလင်းတင်ပြခြင်းအစီအစဉ်၄အကယ်ဒမီရုပ်ရှင်ဒါရိုက်တာဦးစင်ရောပေါ်ပေါ်မှမူတည်တာစကားပြောကြခြင်းအစီအစဉ်၅တယောက်လာသည့်အဖိတ်ပြန်ပူဇော်ပိသက်သူမှမှစကားပြောကြခြင်းအစီအစဉ်၆အလူရှင်များ၏အလူဝင်ပြရပွဲအခမ်းအနားစတင်ခြင်းအစီအစဉ်ခုနှစ်အပေအကျူဦးဆောင်ဝင်ပြီးပေါ်ပေါ်ကောက်ပေါ်မှာဝင်မှာဒီကုန်းရုပ်ပါစကားပြောကြခြင်းဖြင့်အစီအစဉ်၈လူဝင်ပြရပွဲအခမ်းအနားဒီဆုံးကြောင်းပြညာခြင်းလို့ဖြစ်ပါတယ်ရန်ပေတူဘူဇာကြီးပမောက်ခေါ်ပမောက်ဝင်အားကောင်းမျိုးနေရေပေးကယ်ဆယ်ရေးလုပ်ငန်းများအတွက်ဒီအပြုငွေအပြည့်အစုံခံစားကြည့်မှရခြင်းနဲ့ပတ်သက်ပြီးတော့ကြိုးစိုးနှုတ်ခွန်းဆက်စကားပြောကြားပေးပါရင်မိတ်ဆွေပေါင်းသင်များစေတနာရှင်များအလူရှင်များမင်္ဂလာပါလို့နှုတ်ခွန်းဆက်တာဒီနေ့ဒီခန္ဓာဖြစ်ပေါ်လာတဲ့အကြောင်းလေးကိုကျွန်တော်လုံးပြောနေပါခေါ်လိုက်မဲ့မှာရေးကြည့်ကြည့်တဲ့အချိန်မှာကျွန်တော်ကနိုင်ငံခြားမှာရောက်ဂရိနိုင်ငံမှာအစီအစဉ်တစ်ခုတက်ဖို့ရောက်အဲ့ဒီအချိန်မှာ Facebook မှာတော့တော်တော်ကိုစူးစူးဝါဝါရေးတန်းခံရတဲ့ခေါ်လိုက်မျိုးနဲ့ခုလုံးရဲ့အခြေအနေကိုများအောင်စိတ်ဝင်ပေါင်းတစ်ခုတော့လုံးဝဖြစ်နေတယ်ဒါမှမဟုတ်ဖြစ်လူရမယ်စိတ်ထဲမှာတော့ရှိတယ်မလုံးဖြစ်စေဆောင်မှုလှုပ်ဆောင်မှုတခုပြောတာပေါ့အဲ့ချိန်မှာတမီးကြီးကဒီအော်စတြေးလျနိုင်ငံမှာနေတဲ့တမီးဒေါက်တာမင်းမင်းဝင်းကနေ Facebook ကနေ Fiber နဲ့ Phone နဲ့အေးတခုလုံးပါဖြစ်ခုလုံးပါဖြစ်တကယ်ဖြစ်ရမှာအခုတမီးလုံးကသူ့ရအောင်ရှင်းပြလုပ်ကြတော့တမီးရားတဲ့စားသောက်ဆိုင်ဆိုင်မှာထိုင်ပြီးစားနေအောင်လာဒီမှာဒီလိုစားနေရဥပမာရေဝင်းတို့ပြောင်းနေတယ်ရစုစိတ်ကမစိတ်ပေါ့သူလေသူတို့လည်းဘာပါမယ်ဒီလိုမျိုးဝင်လို့ပါတကယ်ဖြစ်ရပုံကတော့သူစိတ်ဆန္ဒမှာအများလူပေးနေတဲ့ဆန္ဒဖြစ်တော့မှာကျွန်တော်ရဲ့နောက်နေနေတဲ့အသိစိတ်ကလုံးဆောင်လိုက်ဖြစ်တယ်အတခုတော့ပါချင်တမီးသားလူတွေကအခုလိုက်လို့လည်းရကျွန်တော်ဒီနေ့ကောလင်းမျိုးတွေကျွန်တော်ပြသသွားတိတ်နာတယ်ဒါပေမဲ့ဒီလိုလဲယူတယ်လေဒီတဲ့ပုံပုံပြီးတော့တာဝန်သူတာဝန်သိပြီလို့ဒီနေနေလဲကိုယ်နိုင်ငံမှာဖြစ်နေတာပေါ့လူတိုင်းမှာတာဝန်ရှိရဲ့လုပ်ပြရမယ်ဆိုတဲ့သိစိတ်ကြတယ်လှုပ်ဆော်ဖို့ဆိုပြီးဒီခန္ဓာဖြစ်အောင်ပါဒီခန္ဓာဖြစ်အောင်စီစဉ်တော့ကျွန်တော်အရင်ဒီလိုမိတ်ဆွေဦးနေပေါ့ယောက်စဖို့ဆက်လိုက်တော့ယောက်ကမရှိပါဘူးလေဦးမောင်စင်ကပွားနေပါတယ်တော့ဝင်တော့နောက်တစ်နေ့ပုံပြတာစင်ကပွားတဲ့အချောင်းပြန်ပါတယ်အဲ့ဒီတည်းနေနဲ့ကိုဖြစ်အောင်လာပြီးတော့အဲ့ဒီလိုပဲကျွန်တော်ခရီးနိုင်ငံနဲ့အိန္ဒိယနိုင်ငံဆက်သွားတော့ဒီနေ့ကျွန်တော်ဆက်လိုက်တော့နာမပေါ်ဆက်တယ်ဒီမှာလည်းလုပ်ပါအဲ့ဒါဒီနေ့ပဲခြေကားလေးကျွန်တော်အရင်ဒီတယောက်ပဲခေါ်တာပါကျွန်တော်ခေါ်မယ်ဆိုရင်အများကြီးခေါ်လို့ရတယ်အခုဝင်တယောက်ပါတယ်တော်ပြီကျွန်တော်မေးဆိုရင်ကျွန်တော်ပတ်ဝန်းကျင်ဆေးကုလည်းလေးနောက်ပြီးတော့လူတဲ့အခါမှာလည်းတမီးရအကျင့်နေပြောတယ်အဖေတကယ်လုပ်နေတဲ့လူတွေလက်ထဲရောက်အောင်ထည့်ပေးပါကျွန်တော်မှဟိုဒါမှလူရတဲ့လူတွေပီတိဖြစ်မှာအဲ့တော့ကျွန်တော်တပည့်ကြော်လာအောင်လည်းပေါ့အမေရိကန်မှာရောက်သူစီလို့ဆက်ကျွန်တော်ဆက်ပဲဆိုတော့ကောလင်းမျိုးနဲ့မျိုးမီမျိုးဖားတွေထီတော်လာတဲ့ကောလင်းမျိုးရေးပြီးတင်ပြီးသူများအတွက်ထောက်ပံ့ရေးဖွဲ့ဆိုတာဆက်ပဲပြီးတော့အဲ့ဒီကကံကြ ాయి အဖွဲ့ဝင်တစ်ခုပို့လိုက်တာလက်ခံပါနောက်ဒီကွာကောလင်းမျိုးဆိုတာလည်းတော်တော်လေးသူညုံညုံပါလေတော်များတော့ရအောင်ပါလေပေါ်လင်းညုံတဲ့တင်းစုဖွဲ့ထားပေါ်လင်းညုံတဲ့ညုံကမောင်ယူတယ်ဆက်တွေ့ဆက်တွေ့မောင်ယူလို့လာချင်ပြီပါနောက်ကျွန်တော်မိတ်ဆွေကပါမောက်ကအယိုးပါမောက်ကဦးသိန်းမြင့်ထွန်းရ
ရှာရှာပါပါအလုပ်ပြင်းများအလွန်များတယ်ခန္ဓာတော်တော်လူမွေးကိစ္စဆိုသူတက်ချစ်နိုင်မှုခဲတူတော်လေးဒီပွဲလုံးတဲ့အဲ့ဆိုပြီးတော့ဒါတက်တယ်ခရရကိုယူရတယ်တဲ့ကျွန်တော်မရှိဘူးဘောင်းအပေါင်းတဲ့အလိုကတော့ကျွန်တော်သူမပြောတော့ပါဘူးအကုန်လုံးလာတယ်သူရှင်ရပြည့်စုံတယောက်ကတော့အမေရိကန်နိုင်ငံဒီအဲလီမန်နေတဲ့ဘူတိုကေတဲ့မလေးစီတွေများတယ်ရောက်တယ်တော့ကျွန်တော်မိသားစုစိတ်ကုန်ပြီးပေါင်းနေတဲ့ပုံလေးရောက်လာပြီ။ရောက်နေတော့ဒီနေရာမှာကျွန်တော်တစ်ဆက်တည်းပြောပြရသည်ကျွန်တော်ကောလိပ်မျိုးအလူဆိုလုံရင်းနဲ့ကျွန်တော်ရက်လို့မရတော့ဘူး။မရတဲ့တပတ်ခါမှာဒီနေရာမှာဒီပွဲတစ်ပွဲထပ်လုပ်ပါမယ်။လာတိုင်းချင်းပြပြတော့ပါ။အဲ့ဒါပါလဲဆိုတော့ဒီကောလိပ်မျိုးကတော့ကျွန်တော်လည်းရေးတွေကြသွားပြီးသူ့နဲ့ကြီးမားတဲ့ဒီမဲတဲ့ကြီးမားတဲ့တက်တာပြီးလိုက်နေရတာပါ။ပြန်လဲထူတော်ရေးကျမရေးဒီအင်းကြီးဘယ်လိုဆောက်ပြီးပါလဲ။ဒီလုံမင်းကြီးဘယ်လိုလုပ်ပါလဲ။ဒီလေရုပ်ဒုသဘာပြောင်းလို့တော်တော်ကြီးကိုကြီးမားပါတယ်ဒီကသနာ။ပြီးတော့ psychological trauma ပေါ့။ဒီစိတ်ကြဒါတွေတော့ချိတ်ခဲ့သွားတာတွေရေးရေးပြောသွားဒီသားကွဲအဲ့ဒါပဲဆိုတာ။အဲ့ဒီတခါအရေးကြီးဒီအဲ့ဒါတော့ဖြည်းဖြည်းချင်းနဲ့ဆက်လုပ်သွားပါအဲ့ဒီရေကြီးပြဿနာရင်းနိုင်နေရတာကလေးတို့ဆံစားရမရှိတော့တပတ်စားလို့ပဲချစ်ပြီနဲ့ဆံမရှိတော့ဒီခိုင်ပြီနဲ့ပွင့်ပြီတပြည့်လုံးရေးတဲ့ပြုတ်သွားစေတုဒ္ဓရာတပြည့်လုံးရေးတဲ့ပြုတ်သွားအဲ့တော့ဒီခိုင်ပြီနဲ့ချစ်ပြီနဲ့ကလေးမျိုးပွင့်ပြီစေတုဒ္ဓရာအဲ့ဒီမျိုးတွေပဲဘလို့နံဝေးတပွဲတပက်ကတောက်ကြတယ်ဒီညမှာပဲဆက်လုပ်ပါမယ်။ဟောတပက်ကဟိုတောက်ကြတယ်ခုနှစ်ရက်နေဒီညမှာဆက်လုပ်ပါမယ်။အဲ့တော့အဲကျွန်တော်ရဲ့ idea ကိုပြောပြရတယ်ကျွန်တော်ကဒီလူကြီးတော့အရေးကြီးတာသူတို့လိုအပ်တာကိုဘုလိုတယ်။ကျွန်တော်ဒီလားမလိုဘူးမလိုတယ်ဥစားမင်းဘုရေဘလိုကျတော့ပါဗျာ။အာလူရရေတချို့ကဆိုတယ်အာလူရတို့ကခေါင်းဆုံးတို့တော့မဟုတ်ဘူးစားနေဘဝတွေတူတာကောင်းပါတယ်ပူဇော်ပေးဖို့ပူဇော်ပေးရပါသူမစားတယ်မရှိဘူးပူဇော်စားဖို့အဲ့ဒါတော့ပါစားဖို့လူတကူတမိသားစုအတွက်ပြည်နယ်နေနဲ့စားချောက်ပိတ်တာကလဘဲစားချောက်ပြီးကလဘဲတပိတ်တာစားစိတ်ကထုတ်ပြီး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 ဘယ်သူကထုတ်ပြီးကျွန်တော်မန္တလေးမြို့ကပြမစုံနဲ့လူပြမစုံလူမှုကွန်ရက်နဲ့စီဇန်ဆောင်ရပြီးကျွန်တော်ကအလူရှင်ပေါ့သူတို့တက်လာတည်းသူတို့လောက်ပါအဲ့တော့လက်ညမနဲ့ခုနှစ်နာရီမှာမြမလေးကျောင်းကလေးမြန်တစ်စင်းလုံးအပြည့်ပေါင်တစ်ပေါင်းပေးပါတယ်ကျွန်တော်တိန်း၄၀ဘူဆန်းကလေးပုတ်ပါပါကျွန်တော်ဘာမှမလူလို့လို့ဆိုရတယ်လူတရားတိုင်းကိုအဲ့ဒီတိုင်းပဲဆန်းချောက်ပြီးကလွဲဝိတာစားစိတ်ကအဲ့တော့မင်းညာကာလန်နဲ့ကျွန်တော်ပွင့်လူမျိုးအဲ့တိုင်းဆန်ဆယ်လေးဖို့စေတုဂရမျိုးဆန်ဆယ်လေးဖို့ထပ်ပါပါပြီ။မြတ်တရားတော့မြမလေးကြောင့်မြမလူသင်းဥက္ကကိုရင်ပူဇီးပြီးတော့မြမလေးကြောင့်ကျွန်တော်ဘီဥက္ကမောဟနဲ့ဒေနဇင်းလုံးပေးပတူဝဲကြောင့်နာဥက္ကပြီးအာနောက်အပမာရှင်းပြီလေလို့ဒီတန်ဒီနေ့ဆက်ဖို့ပြီးမှရခိုင်ပြည်နယ်ခိုင်ပြည်နယ်လည်းမင်းများပြောတယ်မင်းများမျိုးတဲ့ပြဆိုမင်းများမျိုးတဲ့ဘူးသေးပါလို့ဝီကျုပ်တဲ့ကျဲဒီနေရာမှာနည်းနည်းလေးဘသူ့ကိုဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ကကိုယ်မှဒေသခံဖွဲ့စည်းတဲ့ဘာမှမရှိတော့ကျွန်တော်တို့ကဒေသခံအာဏာနဲ့အထွေဖွဲ့တဲ့ကျဲဒါမှသူကအင်းထုတ်တယ်ကိုစနစ်တကျဖြတ်ပြီးပြီးတော့ဘယ်လိုလုပ်ပေးပါလဲတတ်တတ်ပေးကျွန်တော်တို့ကအခုဒီလိုဒီကဆေလိုဂရမ်ဒီကကလေးလိုပဲနောက်တစ်ခါဟခအတွက်လုပ်ပြပါနောက်ပြီးမင်းသားအတွက်လုပ်ပြပါအဲ့ဒီလိုကိုတော့အဲ့တောက်တဲ့ပွဲရွယ်လို့ပါပဲပွဲလေးလုပ်တယ်ပွဲလေးလုပ်တယ်ဆိုတာလေဒီနေ့မလတ်သိပေါ်ပြီးနေအခါမျိုးတွေ့တယ်လို့ဒေးလေးတော့တာမတိုက်တော့ဘယ်လိုပဲအဲ့လိုပဲကိုစားအဲ့လိုပဲအဲ့လိုပဲအဲ့လိုတို့ပဲမြန်ဆန်းပဲသူကစားပြီးမိသားစုများလာပါဆန်းတယ်ဆိုရင်သူတိတ်တိတ်မစားနဲ့အဲ့လိုပဲလိုရဲတဲ့ဘယ်ဒီ
ချင်းကတော့လူပေးရမယ်လို့ကိုယ်နိုင်ငံသားတွေဒုက္ခရောက်နေတာကိုထိုင်းလို့ပြောကိုယ်တခုလို့တော့ထိုင်းလို့ပြောဒီနေ့ကောင်းနေကာချာကောင်းရင်ဒီဥပ္ပယဖြစ်သွားတာလူတွေရေကုန်းစွာကုန်းစွာကုန်းစွာတူရီဝဆောင်တွေကိုဒီကိုကျွန်တော်လာဖြုတ်လာတာမှာယုတ်နှစေးရကားတွေဒီဝိလိလူတွေနဲ့အလူတွေထပ်ပြီးပါထပ်ပြီးရှင်းဆင်းတယ်အဲ့စိတ်တိုင်းရန်ကောင်းတယ်လူငယ်တွေကိုကြည့်ကြည့်ရအောင်ကျွန်တော်ကဘယ်ပြားမှာတွေ့ခဲ့တယ်ရှိုးကနားမှာတွေ့ခဲ့တယ်ဆုလိမှာတွေ့ခဲ့တယ်အပေါင်းတွေ့ခဲ့တယ်အဲ့တော့ကျွန်တော်ဆရာတွေကကျွန်တော်ဘာမှမတိုက်ဘူးသူတို့အုပ်စုဖွဲ့ပြီးတော့အင်ဂျင်ချုပ်ထားပြီးနှစ်ပြန်ဖွဲ့ပြီးဆက်ဆက်တယ်လို့လမ်းပေးမှာဟိုဆက်တဲ့နေကိုယ်ရဆက်စိတ်တည်းပြီးတော့ကျွန်တော်ဒီညာနေလူငယ်တွေရဲ့လူရတဲ့စိတ်ကောင်းတဲ့စိတ်နိုင်ငံအတွက်လုပ်တဲ့စိတ်နိုင်ငံသားရဲ့ကိုယ်ရဲ့စိတ်ကိုကြည့်ကြည့်ပြီးတော့မှတ်တမ်းတင်ရပါတယ်မီဒီယာကဒါလေးကိုဘယ်မင်းရဲ့စကိုင်းနဲ့ကလည်းအဲ့အလူလုံးတွေလူငယ်များစုပြီးတော့ခက်တာကိုလဲပေါ့ကျွန်တော်လေးဟိုဂျီမိုးပေါ့အကျွန်တော်တို့ဒီလိုလူတွေအရမ်းအောင်ပြောစမ်းအောင်ပါဘာပါဘာပေါ့မှရွေးချယ်ရှိတောင်းပြမယ်ဒီလိုပဲကိုယ်တော်နဲ့တော့ပေးရတယ်။အဲ့တော့ကျွန်တော်ကြားရတယ်များပါပြီ။အဲ့တော့အကောလင်းမျိုးကနေတက်လာတဲ့ပြန်ကြားရေးစက်ကုန်တီကိုတက်လို့ရတယ်ဒီ။ကောလင်းမျိုးမှာဖြစ်ရတဲ့ကြုံတွေ့ခဲ့တာကတတို့ကိုယ်တိုင်ရိုက်လာတဲ့တပ်ပုံပတ်တန်းနေတဲ့ပြန်ဆက်လက်ပြီးပြတာကိုဆက်လက်ပြီးပါပေးပါ။ပြီးမှကျွန်တော်တို့ပူဇော်အောင်လို့ပါချက်လေးဒီမှာဒီပြောရတဲ့ဒီပုံကအဲ့တော့ဟိုခန္ဓာမျိုးဆက်လက်ဆောင်ဖို့အခုဒီမှာကပြောတာဒီမှာတော့ဆရာအောင်ကြီးပါပေါ့ပါပေါ့ကွာကျေးဇူးအထူးပဲရှိပါကြပြောတာဒီမှာနော်ဆက်လက်ပြီးခန္ဓာစီစဉ်ရတော့အမည်ရဘာဝပင်အတွက်ကြားဖို့ဒီပတ်သက်ပြီးကောလင်းမြို့ဒီဝိသိပြည်များအကဲစည်အဖွဲ့ဒေနဲ့ပဏ္ဏတပ်ဖို့ကမှဥကျော်ဆုံးတဲ့ဥသက်ပြည်ကျွေးမှာတပ်ဖို့မှတ်တမ်းတဲ့ကောကရှင်းလင်းပြပြပြီးပါရဲ့ဒီကြောင့်ကိုသိပါပါပါတဲ့သူကြီးဆရာဝန်ကြီးပမောက္ခဥမ္မဝန်ကြီးကျင်ပါတယ်ကောလင်းမြို့နဲ့ဒီဝိသိပြည်သူများတွေအလူငွေပြရပွဲခံတော့ကောလင်းမျိုးရဲ့ကိုသာတယောက်ဝင်ရတဲ့အတွက်လည်းကျွန်တော်ကိုကျော်ပွန်လိုက်နဲ့ကိုသက်နဲ့ဒီလိုမျိုးကကျေးဇူးတင်ဖို့ဆိုပါကြောင်းထပ်မပြောကြပါဘူးကျွန်တော်တို့အခုလာခဲ့ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့ကိုယ်တိုင်ကြုံတွေ့ခဲ့ရပြီးတော့ကျွန်တော်တို့ကိုယ်တိုင်စူးစမ်းဆောင်ရွက်ခဲ့တဲ့ရေဘေးသင့်ပြည်သူတွေကိုကယ်ဆယ်တဲ့လုပ်ငန်းလေးတွေကျွန်တော်တို့ထောက်ပံ့တဲ့လုပ်ငန်းလေးတွေအရှိဆောင်ရည်နေတဲ့ဒီကားလေးတွေကိုကျွန်တော်တို့ဓာတ်ပုံမှတ်တမ်းလေးနဲ့ရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီဘဝတော့ကောလင်းမြို့နယ်လက်ရှိရေလွှမ်းနေတဲ့ area တွေကိုကျွန်တော်တို့ helicopter ဝါနေကျွန်တော်မှတ်တမ်းနေတာဓာတ်ပုံဖြစ်ပါတယ်အဲဒီဘဝတော့ကျွန်တော်တို့ကောလင်းမြို့နယ်ရဲ့ area တစ်ခုလုံးကိုရေတိမြုပ်ထားတဲ့ area တွေကိုကျွန်တော်တို့ပေါ်နေလေးကျွန်တော်ပြထားမယ်ရွာအားလုံးတော့88ရွာရှိပါတယ်ကျွန်တော်တို့တနေလုံးရဲ့ရွာတော့စုပေါင်း210ရှိပါတယ်210မှာကျွန်တော်88ရွာရေနှမြုပ်ပါတော့ကျွန်တော်တို့အခုဒီစာလိုက်ရတော့ကောလင်းမြို့နယ်မှာကြည့်ရအောင်စုပေါင်း58ဟုဆိုရှိရဲ့နဲ့ကျွန်တော်တို့55ဟုဆိုကရေဘေးတင်ခဲ့ရပါတယ်နှမြုပ်သွားတဲ့လေရင်ကရာစုစုပေါင်း34,619ဤကရှိပြီးတော့ပျက်စီးသွားတဲ့လေရင်ကပြန်လဲဆိုင်ပြောင်းတဲ့လေရင်ကတွေက12,611ဤကဖြစ်ပါလေကျွန်တော်တို့ဒီကဒီပုံလေးကတော့ကျွန်တော်တို့16ရက်နေ့မှာတညလုံးမိုးအချိန်9လက်မထက်ကျွန်တော်တို့မိုးရွာတယ်အဲ့ဒါပြန်ကျွန်တော်18ရက်နေ့တနေ့လုံးမိုးရွာတယ်ပြီးတော့18ရက်နေ့မှာကျွန်တော်တို့မန္တလေးမြစ်ကြီးနာရထားလာမှာခီးတယ်ရထားလာပိတ်နေတယ်ကျွန်တော်အဲ့မှာ
ထမင်းတို့တွေဝေးရဲ့နောက်ပြီးတော့မြို့နယ်အားနေဌာနဆိုင်ရာဝန်ထမ်းတွေ NGO ဖွဲ့စည်းတွေပရိုက်တာအင်ဖွဲ့တွေပူးပေါင်းပြီးတော့ကျွန်တော်တို့ရဟားသီးကြီးတွေကိုထမင်းတွေတွေးကြတာအဲ့ဒီကနေ16ရက်နေ့ညပိုင်း10နာရီလောက်ကျတော့ကျွန်တော်တို့ကောလီမြို့နယ်အစမှာရှိတဲ့ရွာတွေကနေကျွန်တော်တို့တယ်လီဖုန်းသတင်းတွေနဲ့ညဆယ်နာရီလောက်မှလမ်းကြီးအူကြီးတောင်းပါလိမ့်မယ်ရေတွေတက်လာပြီးရွာလေးတွေရေတွေဝင်ပြီးတော့အိမ်တွေမြုပ်ကုန်ပြီးတချို့ကလည်းအိမ်ကောင်းမိုးတွေကိုဖွင့်ပြီးတော့မှအိမ်တွေကနေထွက်ပြီးတော့ပြေးနေကြရတယ်ကျွန်တော်တို့အရင်ကတော့နွားတွေကိုစားအတွေးနဲ့နွားဆောင်လေးရှိပါတယ်အဲ့နွားဆောင်လေးနဲ့နိစက်ပုံးတွေကိုပြေးနေကြပြီးကိုလေးမျိုးကရှိတဲ့လူတွေလာခဲ့ကြပါတော့ကျွန်တော်တို့ရွာလူတွေအပေါ်ဒုက္ခဖြစ်နေပါပြီဆိုရင်ကျွန်တော်တို့ည10နာရီ17နာရီတော့မှာတယ်လီဖုန်းသတင်းတွေနဲ့လမ်းပြောကြတာပေါ့ဒါပေမဲ့ကျွန်တော်တို့အဲ့ဒီအချိန်မှာသွားကြည့်မဲ့လူတွေရဲ့အသက်အန္တရာယ်ရွာတွေမှာရှိနေတဲ့လူတွေရဲ့အသက်အန္တရာယ်မျိုးမျိုးဆိုးရင်ရတယ်ပေါ့ကျွန်တော်တို့အဲ့ဒီညတော့ကယ်ဆယ်ရေးကိုလုံးဝမလုပ်နိုင်ခင်ပါဘူးအဲ့တော့နောက်တစ်နေ့ဖြစ်တဲ့16ရက်နေ့မနေ့မှာတော့ကျွန်တော်တို့ငိုလင်းနေခြင်းမဲ့ကျွန်တော်တို့ NGO ဖွဲ့စည်းဌာနဆိုင်ရာအစိုးရဝန်ထမ်းတွေနောက်ပြီးကျွန်တော်တို့မြို့နယ်တန်တွေမိသားတပ်ဖွဲ့ဝင်တွေအကုန်လုံးစုပေါင်းပြီးကျွန်တော်မြို့မှာမြေထောက်အကူအညီတော့အကူအညီတော့ပြီးတော့ကျွန်တော်တို့ကောလင်းအထွက်တောင်ဘက်က